မင်္ဂလာပါရှင်။ကမ္ဘာသတင်းတွေထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျမအင်ဂျင်နိုင်ပါ။ COVID-19 ကမ္ဘာကပ်ဘေးရောဂါကြီးကြားရောက်နေတဲ့အတွက်အမေရိကန်ပြည်ထောင်စုမှရောဂါကာကွယ်ထိန်းချုပ်ရေး VOA ဝန်ထမ်းတွေလည်းအိမ်ကနေအလုပ်လုပ်ကိုင်နေရပါတယ်။ဒါကြောင့်ဒီအစီအစဉ်ကိုယာယီအလုပ်ခန်းကနေဆက်လက်တင်ဆက်သွားမှာပါရှင်။ပထမဆုံးတင်ပြမှာကတော့လူမျိုးတုံးတက်ဖြတ်မှုဆိုင်ရာတရားစွဲထားတဲ့အမှုအတွက်မြန်မာအရာရှိတွေနဲ့ပတ်သက်နေတဲ့အချက်အလက်တွေကို Facebook ကထုတ်ပြန်ပေးဖို့ American တရားရုံးရဲ့အမိန့်တောင်းခံခြင်းဆိုတဲ့ခေါင်းစဉ်နဲ့ Writer သတင်းဆောင်ပါဖြစ်ပါတယ်။မြန်မာစစ်တပ်ရဲတပ်ဖွဲ့တွေနဲ့ Facebook ကြားဆက်သွယ်မှုတွေကို Facebook ကုမ္ပဏီကထုတ်ပြန်ပေးဖို့ American ခရိုင်တရားရုံးကအမိန့်ချမှတ်ဖို့ရှေ့နေတွေကရှောက်ထားခဲ့တယ်လို့ဆိုပါတယ်။အဲ့ဒီရှေ့နေဖွဲ့ဟာမြန်မာနိုင်ငံမှာရိုဟင်ဂျာမွတ်စလင်လူနည်းစုကိုဆန့်ကျင်တဲ့လူမျိုးတုံးတက်ပြတ်မှုကျူးလွန်ခဲ့ကြောင်းဆွဲချက်နဲ့ကမ္ဘာတရားရုံး ICJ မှာအမှုတင်သွင်းထားတဲ့ဂမ်ဘီယာနိုင်ငံဘက်ကလိုက်ပါဆောင်ရွက်နေတာဖြစ်ပါတယ်။ဂျွန်လ၈ရက်နေ့ကအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကခရိုင်တရားရုံးမှာဂမ်ဘီယာနိုင်ငံကိုကိုယ်စားပြုပြီးတင်သွင်းခဲ့တဲ့ရှေ့နေတွေရဲ့ရှောက်ထားချက်မှာတော့မြန်မာစစ်တပ်နဲ့ရဲတပ်ဖွဲ့တွေရဲ့ Facebook စာမျက်နှာတွေမှာတင်ခဲ့သမျှအချက်အလက်တွေ၊ဓာတ်ပုံတွေအပါအဝင်အပြန်အလှန်ဆက်သွယ်မှုတွေအကုန်လုံးကို Facebook ဘက်ကထုတ်ပြန်ပေးဖို့တောင်းဆိုထားပါတယ်။ Facebook ကတော့အခုလိုဂမ်ဘီယာရဲ့တောင်းဆိုချက်ကိုသူတို့သိရှိကြောင်းအတည်ပြုခဲ့တယ်လို့တရားဥပဒေနဲ့အညီဆောင်ရွက်သွားမှာဖြစ်တယ်လို့လည်းတုံ့ပြန်ခဲ့ပါတယ်။ဂမ်ဘီယာဘက်ကရှေ့နေတွေကတော့မြန်မာစစ်ကောင်းဆောင်တွေရဲ့တရားဝင် Facebook အပါအဝင်စစ်တပ်နဲ့ဆက်ဆက်နေတဲ့အကောင့်တွေမှာတင်ခဲ့တဲ့ post တွေဟာရည်ရွယ်ချက်ရှိရှိလုပ်ခဲ့တဲ့လူမျိုးတုံးတက်ဖြတ်မှုအတွက်အထောက်အထားဖြစ်နိုင်ကြောင်းပြောခဲ့ပါတယ်။ဂမ်ဘီယာဘက်ကဆွဆွဲချက်တွေနဲ့ပတ်သက်လို့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလက ICJ တရားရုံးကြားနာပွဲကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုယ်တိုင်တက်ရောက်ခုခံခြေပရာမှာရိုဟင်ဂျာဆိုတဲ့အသုံးနှုန်းကိုအတိမတ်ပြုခေါ်ဝေါ်သုံးစွဲခြင်းမရှိခဲ့ပါဘူးရှင်။ဆက်လက်တင်ပြမှာကတော့ Don't Call Me Kala ဆိုတဲ့ကမ္ဘာတဝှမ်းလူမျိုးရေးခွဲခြားမှုဆန့်ကျင်တဲ့လှုပ်ရှားမှုတွေမြန်မာနိုင်ငံကိုရောက်ရှိနေပြီဆိုတဲ့ခေါင်းစဉ်နဲ့ AFP သတင်းဆောင်ပါဖြစ်ပါတယ်။ Black Lives Matter လူမျိုးရေးခွဲခြားမှုကိုဆန့်ကျင်တဲ့လှုပ်ရှားမှုကိုအားကြတဲ့မြန်မာလူ့အခွင့်အရေးလှုပ်ရှားသူတွေဟာမြန်မာနိုင်ငံမှာရှိနေတဲ့လူမျိုးရေးခွဲခြားမှုကိုဆန့်ကျင်တဲ့ကိုယ်ပိုင်ကမ်ပိန်းလှုပ်ရှားမှုတွေကိုစတင်ခဲ့ကြပါတယ်။မြန်မာနိုင်ငံမှာမွေးဖွားကြီးပြင်းလာတဲ့မွတ်စလင်တွေနဲ့အိန္ဒိယနယ်ပယ်တွေကိုပြင်ပကလူတွေဖြစ်တဲ့ဆိုတဲ့ခံစားချက်တွေဖြစ်အောင်ခွဲခြားဆက်ဆံခံရတယ်လို့ဆိုပါရယ်။ကလားလို့မခေါ်ပါနဲ့ဆိုတဲ့ကမ်ပိန်းလှုပ်ရှားမှုကို Facebook မှာစတင်ခဲ့ပြီးအဓိကရည်ရွယ်ချက်ကတော့အရင်ကအိန္ဒိယတိုက်ငယ်ကလာတဲ့သူတွေကိုကလားလို့ခေါ်ခဲ့တယ်ဆိုတဲ့သမိုင်းကြောင်းရှိခဲ့ပေမယ့်ဒီကနေ့ခေတ်မှာတော့ကလားဆိုတဲ့အသုံးနှုန်းမှာနှိမ်ချခွဲခြားပုတ်ခတ်ပြောဆိုတဲ့အတိတ်ပဲရှိလာတဲ့အတွက်မတုံ့ဖို့ဖြစ်တယ်လို့ဆိုပါရယ်ကလားဆိုတဲ့ပုတ်ခတ်ပြောဆိုတဲ့အသုံးနှုန်းဟာမြန်မာစစ်တပ်ကအစုလိုက်ပြုံလိုက်မောင်းထုတ်ခဲ့တဲ့ရိုဟင်ဂျာတွေကိုဆန့်ကျင်တဲ့အမုန်းစကားတွေပြန်ပွားအောင်လုပ်ခဲ့တဲ့နေရာမှာတွင်တွင်ကျဲကျဲအသုံးပြုခဲ့တာပါAmerican ပြည်ထောင်စုမှာလက်နက်မဲ့လူမဲအမျိုးသားတအူးတည်ဆုံးခဲ့ပြီးတဲ့နောက်ကမ္ဘာတဝှမ်းလူမျိုးရေးခွဲခြားမှုဆန့်ကျင်တဲ့လှုပ်ရှားမှုတွေဖြစ်လာတာကိုမြင်တွေ့ခဲ့ရတဲ့ Indian လူငယ်တချို့ကကလားလို့မခေါ်ပါနဲ့ဆိုတဲ့လှုပ်ရှားမှုကို Facebook မှာစတင်ခဲ့ကြတာပါ။ဒါပေမဲ့လည်းဒီလှုပ်ရှားမှုကိုဒေါသတကြီးတုံ့ပြန်ခဲ့ကြသူတွေရှိခဲ့ပြီးသူတို့ရဲ့ရေးသားထားတဲ့မှတ်ချက်တွေမှာတော့ညဉ့်ညမ်းဆဲဆိုထားတာတွေလည်းရှိတယ်လို့ဆိုပါရစေ။လူခွေရေးလှုပ်ရှားတက်ကြွသူတွေကတော့သူတို့ရဲ့လှုပ်ရှားမှုကြောင့်နှိမ်ချတဲ့အဓိပ္ပာယ်ရှိနေတဲ့ကလားဆိုတဲ့အခေါ်ဝေါ်ချက်ချင်းပျောက်ကွယ်သွားမှာမဟုတ်ဘူးဆိုတာသိပြီမဲ့အတိအမြင်သတိပြုမိလာစေရေးအစပထမဖြစ်တယ်လို့ဆိုပါရယ်သူတပားကဒီလိုခေါ်တာမကြိုက်ဘူးလို့ပြောတာကိုအတိမတ်ပြုလက်ခံဖို့ပဲဖြစ်တယ်လို့လှုပ်ရှားတက်ကြွသူတဦးကပြောကြောင်းရေးသားထားပါရယ်ရှင်နောက်ဆုံးအနေနဲ့ကောက်နှုတ်တင်ပြမှာကတော့စစ်ပွဲတွေအတွက်ရန်ပုံငွေဖြစ်နေတဲ့မြမပင်းကတိတ်ပံပညာရှင်တွေကိုကျင့်ဝတ်ဆိုင်ရာအကျက်အတဲထောင်ချောက်ဖြစ်လာကြောင်းခေါင်းစဉ်နဲ့ Nikkei Asian Review သတင်းစာမှာယူချီနီတာရေးသားထားတဲ့ဆောင်းပါးပါပဋိပက္ခတွေဖြစ်နေတဲ့ကချင်ပြည်နယ်ကကြောက်ဖြစ်ရုပ်ချင်းတွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးမှုတွေရှိနေပြီလို့ဆိုပါရယ်အပင်သစ်ဆေးတွေကကြောက်ဖြစ်ရုပ်ကျွင်းဖြစ်လာတဲ့အဖိုးတန်လာတဲ့ပရင်းကြောက်တွေအဓိကထွက်တဲ့နိုင်ငံဟာမြန်မာနိုင်ငံပဲဖြစ်ပါတယ်။ပရင်းကိုလက်ဝှေ့ရတနာဖြစ်တန်ဖိုးထားကြတယ်လို့အဲ့ဒီကြောက်ထဲမှာပါနေတဲ့လွန်ခဲ့တဲ့နှစ်တန်ပေါင်းများစွာကအသက်ရှင်ခဲ့ကြတဲ့အပင်အဆက်ပိုးတွေငှက်တွေနဲ့ဒိုင်နိုဆောကြောက်ဖြစ်ရုပ်ကျွင်းတွေဟာအချိန်တိုတိုနဲ့သိပ်ပံနီးကြတဲလွန်စားရအောင်အထောက်အကူပေးခဲ့ပါတယ်။
တစ်ချိန်တည်းမှာပဲမြန်မာနိုင်ငံမှာအဓိကပရင်တူးဖော်တဲ့ဒေသတွေဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့မြန်မာအစိုးရတပ်တွေပဋိပက္ခဖြစ်နေတဲ့နေရာမှာတည်ရှိနေတာပါ။ဒါကြောင့်ပရင်ကျောင်းနဲ့ပတ်သက်ရင်လူခွင့်ရေးချိုးဖောက်မှုတွေ၊မှောက်ခိုးရောင်းဝယ်မှုတွေစတဲ့ပြဿနာတွေလည်းရှိနေပါတယ်။မြန်မာနိုင်ငံမှာမကြသေးခင်နှစ်တွေကတွေ့ရှိလာတဲ့ပရင်ကျောက်တွေကကျောက်ဖြစ်ရုပ်ကျွင်းတွေထဲမှာတင်းငယ်တဲ့ဒိုင်နိုဆောမျိုးစိတ်အသစ်ဥကောင်းနဲ့ငှက်လူအကောင်မျိုးရှိနေကြောင်းဒီနှစ်မတ်လကတရုတ်နိုင်ငံဘေကျင်းတက္ကသိုလ်ဘူမိဗေဒဘာသာတွဲဖက်ပါမောက္ခရှင်းလီဒါဦးဆောင်တဲ့သုတေသနအဖွဲ့ကကြေညာခဲ့ပါတယ်။မြမပီးရင်တွေကိုတရုတ်ကိုတင်ပို့ရောင်းချနေတာဟာပထမရာစုနှစ်ခရဲကဖြစ်ပြီးအခုချိန်ထိအဲ့ဒီကုံတွေရေးလမ်းကြောင်းကိုပဲအသုံးပြုနေဆဲဖြစ်တယ်လို့ဆောင်းမရှင်ကဆိုပါတယ်။မြမစစ်တပ်နဲ့ကချင်လူမျိုးရေးတပ် KIA တို့ပဋိပက္ခဖြစ်နေတဲ့ကချင်ပြည်နယ်မှာထွက်နေတဲ့ပီးရင်တွေကိုလဝိရေဒနာအတွက်ပဲဖြစ်ဖြစ်သိပ္ပံဆိုင်ရာသူတေသနာအတွက်ပဲဖြစ်ဖြစ်ဝယ်ယူမဲဆိုရင်ဒီလိုပဋိပက္ခတွေကိုပိုးပြီးအားပေးရာရောက်မယ်ဆိုတာကိုစောင်းမမှာတတိပေးရေးသားထားပါရရှင်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်မြမပြည်သူပြည်သားအားလုံး COVID-19 ကပ္ပကပ်ဘေးရောဂါကြီးကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါရရှင်